မင်္ဂလာပါရှင် MCN သတင်းခန်းကနေစီစဉ်တင်ဆက်ပေးနေတဲ့ Strange Show အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ MCN Strange Show အစီအစဉ်မှာဆိုလို့ရှင်တော့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာနိုင်ငံတော်အကြီးအကဲတွေကိုအကြီးညိုပြက်စီတဲ့တပ်ပုံတွေဂုံတိုက်ဟောက်ကိုထိခိုက်စေတဲ့ရေးသားမှုတွေကြောင့် Electronic ဥပဒေစက်သွေးရေးဥပဒေတွေနဲ့ဖမ်းဆီးတရားစွဲဆိုမှုတွေရှိနေတဲ့ပုံတရားလွတ်တော်ရှင်တွေဦးကျင်းမြင့်ကို MCN သတင်းခန်းရဲ့ Strange Show အစီအစဉ်ကနေစက်သွေးမင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါရစေ။မင်္ဂလာပါဆရာဦးကြည်မြင့်ရှင်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါပထမဦးဆုံးအနေနဲ့ပေါ့နော်လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာနိုင်ငံတော်သမ္မတကာကွယ်ဦးစီးချုပ်အစရှိသူတွေအပေါ်မှာပေါ့နော်အကြီးညိုပြက်စီတဲ့တပ်ပုံဖန်တီးမှုတွေဂုံတိုက်ခါထိခိုက်စီတဲ့ရေးသားမှုတွေဖြန့်ဝေတာကြောင့်အရေးယူဖမ်းဆီးမှုတွေရှိနေပါတယ်ရှင်ဥပဒေရဆိုလို့ရှင်ရောဘယ်လိုအရေးယူဆောင်ရွက်လို့ရပါလဲရှင်အဲ့ဒါကတော့ဟိုနံပါတ်1ကတော့ဂုံတိုက်ခါကိုထိခိုက်စီတဲ့ပြက်ပြားစီတဲ့ဆိုရင်တော့အသေးဖြတ်မှုအမှန်ရှိတယ်အဲ့လိုနဲ့လည်းအရေးယူလို့ရတာပေါ့နော်နောက် electronic ကိုပြတ်ထန်းလိုက်တဲ့နောက်ဥပဒေအရာဆိုရင်လည်းပဲအဲ့ဒီဥပဒေအရာအရေးယူရန်အဲ့ဒီလိုဟာမျိုးတော့ဥပဒေအရာဖြစ်ပေါ်လာတာပေါ့နော်အသစ်ဖြစ်ပေါ်လာတာပေါ့နော်ဒီ electronic နဲ့ပတ်သက်တဲ့အပေါ်မှာဟိုးတုန်းကတော့အဲ့ဒါကိုနိုင်ငံရေးအရာသုံးဖို့အတွက်ကိုကြံတဲ့နေရာတွေမှာမသုံးပေါ့နော်နိုင်ငံရေးအတွက်အပြစ်ပေးဖို့နိုင်ငံရေးအရာဖိနှိပ်ဖို့လို့ဆိုပြီးတော့ဒါပြတ်ထန်းထားတဲ့ဥပဒေတက်တက်လိုပုံဖြစ်နေတယ်။တခြားဟာတွေမသုံးမဲနဲ့ပေါ့နော်။ဥမာမင်းကိုနိုင်တို့တွေဟလာအဲကိုနောင်ကထောင်ကြတယ်ထောင်နဲ့260တွေချခံရတာတွေဟာ electronic electronic ဥပဒေနဲ့အပြစ်ပေးခံရတဲ့တွေဟာတော်တော်ကိုများခဲ့တယ်ပေါ့နော်။အဲ့ဒါနေပြီးတော့နောက်2010ရွေးကောက်ပွဲပြီးတဲ့အခါကျတော့ပြန်လျှော့လိုက်ပြီးတော့လွတ်တော်ကလည်း electronic ဥပဒေကိုပြစ်ဒဏ်နေတယ်ပြန်လျှော့ချလိုက်တဲ့အခါမှာလူတွေက electronic ဥပဒေနဲ့ပတ်သက်လို့ဟိုတော်တော်ကြီးကိုပေါ့နော်စိုးရင်ထိတ်လန့်မှုတွေပျောက်သွားပြီးတော့လူတွေကတော်တော်ပြေပေါ်ရှင်ရှင်ဖြစ်သွားတယ်ပေါ့နော်ဟာဟုတ်ပြီဒါကြီးကငါတို့ကိုနှိမ့်ဆက်လာတဲ့ဟာကြီးကတော့အခုရောပါသွားပြီဆိုဝင်းတာနေရောက်အဲဝင်းတာနေတဲ့အချိန်မှာအခုလိုပေါ့ရုပ်တရည်ကြီးပြန်ပြီးပေါ်လာတဲ့အခါမှာလူတွေကတခါပြန်စိတ်ကြီးကြပြန်တာပေါ့နော်အဲ့ဒါကတော့အသေးချပါပဲဟုတ်ကဲ့ပါရှင်ဖန်ဆီးတဲ့အခါမှာဖန်ဝရမ်းမပါပဲနဲ့ပေါ့နော်အင်တာနက်လူမှုကွန်ရက်ဆာမျက်နှာပေါ်မှာပြန်ပြီးတော့ဖြန့်ဝေရုံနဲ့ဖန်ဆီးမှုတွေရလည်းရှိနေသလိုမိသားစုဝင်တွေကိုစစ်ဆေးမေးမြန်းပြီးတော့စောင့်ကြည့်မှုတွေရလည်းရှိနေပါတယ်ရှင့်အဲ့ဒီပုံမှာရောဖန်ဆီးခံရတဲ့သူတွေဘက်ကဘလို့ကောက်ွယ်ခွင့်တွေရှိနိုင်ပါမလဲရှင့်အဲ့ဒါကတော့ရှင်းရှင်းပြောရင်တော့ပြန်ပြီးတော့လိုအပ်ထားတဲ့ပို့ပြီးတော့လှုပ်လာတယ်နိုင်ငံရေးအရာဆောင်ရွက်လာတယ်လို့တစ်ကတော့ဆရာတို့မြင်တယ်အဲ့လိုမြင်တဲ့က तू ကတော့ရဲအရေးပိုင်တဲ့အမှုဆိုရင်တော့ဘာမှမလို့ရဲရေးပိုင်းနဲ့အမှုဆိုရင်တော့သူကဖန်စီခွင့်ရှိပါတယ်ရဲကနေပြီးတော့အဲ့လိုတော့ရှိတယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဒီမိသားစုဝင်တွေပါစစ်တဲ့စီတာတော့နည်းနည်းဥရီပေါင်ကျော်လိမ့်မယ်လို့ထင်တယ်လေအဲ့ဒါကတော့အဲခုနသက်ဆိုင်ရာနဲ့စစ်စေးရမယ်တာဝန်ရှိတဲ့လူပဲပေါ့နော်ဘလို့ဖြစ်တာလဲဆိုတော့စုံစမ်းစစ်စေးရမယ်အင်ကွာရီလုပ်ရမယ်လို့ဆရာတော့အဲ့လိုမြင်တယ်လေဟုတ်ကဲ့ပါရှင့်နိုင်ငံတော်အကြီးအကဲတွေကိုဒါမှမဟုတ်ဘောနော်တူတူယောက်ကိုအတရေဖြတ်မှုတွေရှိနေတာကိုဥပဒေအရအရေးယူနိုင်တယ်ဆိုပေမဲ့လည်းလွတ်လပ်စွာပြောဆိုခွင့်နဲ့ပတ်သက်ပြီးရောနိုင်ငံသားတယောက်အနေနဲ့ဘောနော်အခွင့်အရေးတွေရောဘယ်လိုရရှိနိုင်ပါမလဲရှင့်အဲဒီနိုင်ငံသားအခွင့်အရေးတယောက်ကိုလည်းဖွဲ့စည်းပုံအခြေခံဥပဒေအရပေးအပ်ပြီးရောပြဋ္ဌာန်းထားတယ်ဗောအဲ့ဒီအခွင့်အရေးတွေကိုမထိပါစေနဲ့ဘဲနဲ့အရေးယူဆောင်ရွက်တင်တယ်ဗောနော်အဲနိုင်ငံသားတယောက်ရဲ့အခွင့်အရေးတွေကိုလည်းတစ်ဖက်ကလေးစားတင်တယ်လို့ရှားတော့အဲ့လိုယူဆတယ်လေဟုတ်ကဲ့ပါရှင့်internet facebook ဆာမျက်နှာပေါ်မှာဝေဖန်ပုတ်ခတ်အသေးဖြတ်တာတွေလည်းအများပြားတွေ့နေရပါတယ်ရှင့်ဆိုတော့ဥပဒေရဆိုလို့ရှင့်ပေါ့နော်စနစ်တကျဘယ်လိုဆောင်ရွက်ဖို့လိုပါသေးလဲရှင့်အဲ့တော့သူကတော့ဥပဒေရတော့ပြဋ္ဌာန်းထားတာပေါ့နော်အဲ့ဒီပြဋ္ဌာန်းချက်အပေါ်မှာဟိုကျေကျေပြည့်ပြည့်မတိတာလည်းဖြစ်နိုင်တယ်ပေါ့နော်ကျေကျေပြည့်မတိနိုင်တယ်ဆိုတော့ဩဒီလိုဟာမျိုးလှုပ်ထားတော့သူလဲလှုပ်ကိုလဲလှုပ်ဒီလိုပဲလှုပ်နေကြတာပဲဒေါန်ဆန်းစုကြည်စုလည်းပဲအသေးဖြတ်ခံရတဲ့ဟာတွေအများကြီးတည်နေကြတာပဲဥယျာထုတ်ကဇနီးကိုတိုင်ပြန်တောင်းမှန်တဲ့တင်လို့ပြန်ပြီးတော့ဥယျာထုတ်ကတောင်းမှန်တာတွေရှိတယ်လေအဲ့တော့ဒါတွေကအဆန်းတကျမဟုတ်ဘူးပေါ့နော်ဗမာပြည်မှာတော့အဲ့တော့အဆန်းတကျမဟုတ်တဲ့အတွက်ကြောင့်မလို့ဒူဒီကလည်းဟိုခပ်ပျော်ပျော်ပေါ့ကွာပျော်ပျော်ရှင်ရှင်နဲ့ Facebook ကိုတုံးလာကြတာပေါ့နော်ဒါကြောင့်မအဲ့ဒီခါမှာဟို warning ပေးတဲ့အဆင့်လောက်တွေတော့လုတ်တင်သေးတယ်လို့ရှားထင်တယ်လေအဲ့လို warning ပေးတာတွေနည်းသွားပြီးတော့ပြင်းထန်တဲ့အရေးယူမှုဆောင်မယ်လုပ်မယ်ဆိုရင်တော့အဲနိုင်ငံသားတွေအပေါ်မှာမမြတရာရောက်သွားမှာကိုဆရာတို့စိုးရိမ်နေလေပြီးတော့နိုင်ငံသားတွေအခွင့်အရေးကိုလည်းပဲနိုင်ငံသားတွေကဒီသဘောယိုးနဲ့လွတ်လပ်စွာသုံးဆွဲနိုင်တယ်လို့ယုံကြည်ပြီးတော့အဲ့လိုယုံကြည်မိတဲ့သုံးတဲ့အပေါ်မှာတော့ပြစ်ဒဏ်တွေကတော့မပြင်းထန်သင့်ဘူးချိုးတင်သတိပေးတဲ့အဆင့်လောက်ပဲလုပ်တင်တယ်လို့ဆရာတို့ယူဆတယ်
ဟုတ်ကဲ့ပါရှင်လက်ရှိအချိန်ကလည်းနိုင်ငံရဲ့အပြောင်းအလဲတစ်ခုဖြစ်တဲ့ရွေးကောက်ဝယ်ကာလနဲ့နှီးလာပြီဆိုတော့နိုင်ငံရေးအရာပေါ့နော်ပါတီတစ်ခုနဲ့တစ်ခုပြန်ဆိုင်မှုတွေလည်းပြင်းထန်လာပြီးတော့ Facebook ပေါ်မှာဝေဖန်ပြောဆိုပုတ်ခတ်မှုတွေကိုပေါ့နော်ဘယ်လိုလိုက်နာကျင့်သုံးဖို့လိုအပ်လဲတို့အကြံပြုလိုပါလဲရှင်အဲ့ဒါကုတော့ကွန်ဒတ်ဆိုတာရှိရလေနိုင်ငံရေးပါတီတွေနဲ့စုပေါင်းဆွဲထားတဲ့ကုတော့ကွန်ဒတ်ဆိုတာရှိတယ်အဲ့ဒီဥပဒေအရအဲ့ဒါအရအချင်းချင်းနဲ့ဖြည့်ရှင်းရမှာပေါ့နော်နောက်ပြီးတော့ရင်ဘာလဲဆိုလို့ရှိရင်ဒီရွေးကောက်ဝယ်ကော်မရှင်ဥပဒေတွေလည်းရှိတယ်လေအဲ့တော့သူ့ကြတော့အရေးမယူငါကြမှာအရေးယူမယ်ဆိုတာမျိုးကတော့မဖြစ်သင့်ဘူးပေါ့နော်အဲ့ဒါကတော့ကုတော့ကွန်ဒတ်ကိုလည်းလိုက်နာသင့်တယ်ရွေးကောက်ဝယ်ဥပဒေကိုလည်းကော်မရှင်ဥပဒေကိုလည်းနှစ်ဖက်သလုံးလိုက်နာသင့်တယ်တစ်ဖက်ကလည်းအဲ့ဒီချိုးဖောက်လာရင်နှစ်ဖက်သလုံးကိုဥပဒေနဲ့အညီအရေးယူသင့်တယ်တစ်ဖက်ကပဲအရေးယူတစ်ဖက်ကလှစ်လျူရှုနေဆိုတာမျိုးတော့မဖြစ်သင့်ဘူးပေါ့နော်အဲခုနကနိုင်ငံသားတွေရဲ့လွတ်လပ်ခွင့်အခွင့်အရေးအရဝေဖန်ဆွေးနွေးခွင့်ကတော့ရှိပါတယ်ပါတီတွေပေါ်မှာဘာလို့လဲဆိုရင် तू ဟာတခြားပါတီဝင်တယောက်မဟုတ်ဘူးဆိုရင်တော့သူ့မှာဝေဖန်ခွင့်ရှိပါတယ်။နောက်တခြားပါတီဝင်တယောက်ကတခြားပါတီယောက်ကိုပြောတာကြတော့ကုတော့ကွန်တော့ဖြစ်တာ။အဲ့ဒါဒီနဲ့ကြတော့ညိတာပေါ့နော်။အချင်းချင်းလက်မထိုးထားတာနဲ့အဲ့ဒါတော့မဖြစ်သင့်ဘူးပေါ့နော်။ဟုတ်ကဲ့ပါဆရာဦးချင်းမြင့်ရှင်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့။ဒါကတော့မကြာခင်ရက်ပိုင်းအတွင်းကအင်တာနက်လူမှုကွန်ရက်ဆာမျက်နှာဖြစ်တဲ့ Facebook ပေါ်ကနေနိုင်ငံတော်အကြီးအကဲတွေကိုဂုဏ်သိက္ခာထိခိုက်စေတဲ့တပုံတွေရေးသားမှုတွေကြောင့်ဖန်ဆီးတရားစွဲဆိုမှုတွေရှိနေတဲ့ပုံတရားလို့တော်ရှင်နေဦးကြည်မြင့်ကို MCN သတင်းခန့်ရဲ့ screenshot ဆင်စင်ကနေဆက်သွယ်ပြီးများတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ဒီလိုအင်တာနက်လူမှုကွန်ရက်ဆာမျက်နှာပေါ်မှာအသေးဖြက်ပုတ်ချဝေဖန်ပြောဆိုမှုတွေအတွက်ဥပဒေအရဖန်ဆီးတရားစွဲဆိုမှုနဲ့ပတ်သက်ပြီးလွတ်လပ်စွာပြောဆိုခွင့်တွေရှိမရှိဘလို့ကာကွယ်လိုက်နာကျင့်သုံးရမယ်ဆိုတာကိုတင်ပြရင်းနေဒီကနေ့ MCN သတင်းခန့်ရဲ့ screenshot ဆင်စင်ကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်။မြန်မာကေဘယ်ရုပ်သံသတင်းဌာနကနေစစ်စစ်တင်ဆက်ပေးနေတဲ့အွန်လိုင်းရုပ်သံအစီအစဉ်တွေကိုဆက်သွယ်မေးမြန်းဝေဖန်အကြံပြုလိုရဆိုလို့ရှင်တော့ဖုန်းနံပါတ် +959 360 84960 ကိုပြစီသတင်းခန့်ရဲ့ email လိပ်စာဖြစ်တဲ့ newsroom.mcn@gmail.com ကိုပြစီဆက်သွယ်မေးမြန်းဝေဖန်အကြံပြုနိုင်မှာကြောင့်ဖိတ်ခေါ်အပ်ပါတယ်ထုတ်လွှင့်ပေးသားသတင်းတွေနဲ့ရုပ်သံအစီအစဉ်တွေကိုတော့ www.mcntv.biz မှာဖြစ်စီ Facebook မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။အခုလို့ကျမတို့ရဲ့ MCN သတင်းခန်းကနေထုတ်လွှင့်တင်ဆက်ပေးနေတဲ့ online ရုပ်သံအစီအစဉ်တွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမ view လောက်ပါရှင်။